Okay, TBH Labs နေကြိုးသွားတယ်အကုန်လုံးမျှော်လင့်နေတဲ့ nothing one ရဲ့ launch event ကတော့မနေ့ကညပြီးသွားတယ်ပေါ့နော် launch event သာပြောပါတယ်သူကသူများနေသိမ့်မတူဘာမှလည်းသိမ့်မပြောသွားဘူးပေါ့နော်အစားပိုင်းမှာ audio glitch တွေလည်းဖြစ်နေသေးတယ် event မှာစကားပြောတဲ့ audio quality လည်းတော်တော်ဝဲတယ်တင်ပေမဲ့ stand ထွင်တာလား technical error ကြောင့်ဘယ်လိုတွေဖြစ်ကုန်တာလဲမပြောတတ်ဘူး event တစ်ခုလုံးကိုသူတို့က nothing phone one ရဲ့ camera နဲ့ရိုက်ထားတာဆိုတော့ quality က professional camera တွေလောက်ကတော့ကောင်းနေတာအမှန်ပဲပေါ့နော်တင်ဆက်ပုံပန်းညာအစသိပြီးတော့ hype မဖြစ်ဘူးဗျာဘာဖြစ်ဖြစ် event အကြောင်းကတော့ထားလိုက်ပါတော့ဖုန်းအကြောင်းပဲဆက်ပြောကြတာပါပထမဆုံးအနေနဲ့ nothing phone one ကဘာလို့နာမည်ကြီးရလဲဆိုတော့သူ့ကိုတီထောင်တဲ့သူကြောင့်ကောက်ပိုင်ပေါ့နော်ပြောမယ်ဆိုလို့ရှိရင် OnePlus ကိုတီထောင်ခဲ့တဲ့သူပေါ့သူကလုံးဝဖြစ်တဲ့အတွက်ကိုနာမည်ပိုကြီးတာဗျာသူကဒီ glyph interface နဲ့ဘာတွေလုပ်လို့ရမလဲဆိုတာကိုပြောသွားတယ် glyph interface ဆိုတာကဖုန်းရဲ့နောက်မှာထည့်ထားတဲ့ဒီ LED strip တွေကိုခေါ်တာဖုန်းကဒီဘယ်လိုခေါ်မလဲအကြည်ဖြစ်နေတာပေါ့နော် transparent ဖြစ်နေတာရဲ့အဲ့ဒီ glyph interface တွေပါနေတာရဲ့ဒီဖုန်းကို market ထဲမှာတခြားဖုန်းတွေနဲ့တိတိကျကျကွဲထွက်သွားစေတဲ့အပိုင်းသူကတခြားဖုန်းတွေကဒီဇိုင်းအပြောင်းလဲ PC လေးတွေကလွှဲရင်ကျန်တဲ့အပြောင်းလဲသိမရှိတဲ့အချိန်မှာနည်းနည်းပြင်းစရာကောင်းလာတယ်ပေါ့နော်ဒီ nothing phone 1မှာကျအဲ့လိုခံစားမှာမဟုတ်ဘူးကြည့်လိုက်တာနဲ့ nothing phone 1ဆိုတာကိုတန်းသိနိုင်ရလောက်တဲ့ဒီဇိုင်းမျိုးနဲ့လာတယ်ဈေးကွက်ထဲမှာသူနဲ့တူတဲ့ဖုန်းဆိုတာတစ်လုံးမှမရှိသေးဘူးအနောက်ချမ်းတစ်ချမ်းလုံးကို Gorilla Glass 5နဲ့အုပ်ထားပြီးတော့ frame က 100% recycle aluminum နဲ့လာတယ်ဖုန်းက 193.5 ဆိုတော့ပေါ့တဲ့ထဲမှာပါတယ်ဆိုတော့ဒီ glyph interface ကဘာတွေလုပ်လို့ရလဲဆိုရင်သူက ringtone တို့ notification tone ဆိုတွေမြည်တဲ့အချိန်မှာအနောက်က LED strips တွေကလည်းအတန်မြည်တဲ့စီးချက်အတိုင်းလိုက်လင်းပေးမယ်ဆိုတော့ကိုထားခြင်းတဲ့ context တွေ notification တွေလိုက်မီးဘလို့လင်းမလဲဆိုတာကိုသတ်မှတ်ထားလို့ရတယ်ဥပမာအိမ်ကဖုန်းဆက်မယ်ဆိုရင်ဘယ်မီးလေးကဘလို့ pattern လေးနဲ့လင်းမယ်ဒါ silent လုပ်ထားပြီးစပွဲမှာမှောက်ထားတယ်ဆိုလို့ရှိရင်လည်းအသုံးဝင်တယ်Google Assistant ဘာညာခေါ်တာဆိုရင်လည်းအနောက်က G ပုံစံလေးလင်းလာတယ်အဲ့ဒါမျိုးလုပ်လို့ရတယ်ဗျာကောက်ပိုက်ပြောသွားတဲ့ပုံစံအရာကသူတို့ကဒီ glyph interface ကိုဆွဲတဲ့နေရာမှာ LED stripe တွေကို component အနေနဲ့အနည်းဆက်ဆုံးနေရာတွေမှာတင်ပင်ထားတယ် charging သွင်းရင် charging port နာ LED stripe လေးကအားဘလောက်ဝင်နေပြီလဲဆိုတာကို indicator အနေနဲ့ပြပေးတယ် wireless charging ဒါမှမဟုတ် reverse wireless charging လုပ်နေဆိုရင်လည်း charging pad ဘေးပတ် layer stripe လေးတွေကလင်းမယ်တကယ်လို့ camera ရိုက်တယ်ဆိုလည်း camera နာ LED က record လုပ်နေဆိုတာကိုပြပေးမယ်ဆိုတာမျိုးကိုသူကဖန်တီးပေးထားတာဆိုတော့ဒီ glyph interface ကဖုန်းရဲ့ design ကိုတခြားဖုန်းတွေနဲ့ထူးခြားသွားတဲ့အပြင်ပေါ့နော်တကယ်လည်းအသုံးဝင်သင်းတလောက်ဝင်တယ်လို့တော့ပြောလို့ရတယ်အခုလက်ရှိ feature တွေအပြင်နောက်ထပ် glyph interface ကိုသုံးလို့ရမယ့် feature အသစ်တွေလည်းထပ်ထွက်လာနိုင်သေးတယ်ပြီးတော့ခုလိုလို့ဆိုရ LED stripe တွေကအဖြူပဲဆိုပေမဲ့နောက်ထွက်တဲ့ဖုန်းတွေမှာ RGB ဖြစ်ကောင်းဖြစ်လာနိုင်တယ်ဖြစ်လာရင်လည်းကောင်းမယ်ပေါ့နော် notification တွေအတွက်အရောင်မျိုးစုံသတ်မှတ်လို့ရပါတော့ပေါ့ camera မှာကဒီ nothing ရဲ့ approach ကမိုက်တယ်ဒီအသုံးမဝင်တဲ့ camera တွေရှောက်မထည့်ထားဘူးတကယ်အသုံးပြလောက်မဲ့ main camera တစ်လုံး ultra wide camera တစ်လုံးစုစုပေါင်းနှလုံးပဲပါတယ် main camera 50 megapixel Sony IMX766 OIS EIS နှမျိုးလုံးပါတယ် ultra wide ကကျတော့ Samsung ရဲ့50 megapixel GN1 ဆိုတဲ့ကောင်သုံးထားတယ်but desktop တွေကို launch event မှာမပြသွားဘူးသူတို့ရဲ့ desktop တွေက professional သမားတွေကိုမိတွေအများကြီးထိုးပြီးရိုက်ခိုင်းထားတာမျိုးမဟုတ်ဘဲနဲ့ community ရလူတွေကိုရိုက်ခိုင်းထားတာဆိုတော့ပို့ပြီးတော့ realistic ဖြစ်တယ်လို့ပြောတယ်ပေါ့နော်ပုံတွေကတော့သူတို့ရဲ့ website မှာသွားကြည့်လို့ရတယ်ကျွန်တော်တို့ခုကြည့်တဲ့လောက်ကတော့မဆိုးဘူးပေါ့နော်တချို့ပုံတွေမှာနည်းနည်းအလင်းအောင်နေနေတာနည်း under expose ဖြစ်နေတာလွင်ရင်ကျန်တဲ့ color တွေ detail တွေအဲ့ဒါတွေက upper mid range တစ်လုံးအနေနဲ့ဆိုရင်အဆင်ပြေတယ်ဗျာ ultra wide နဲ့ရိုက်ထားတဲ့ပုံတွေမှာ main camera ထက်နည်းနည်းလေးပို့ပြီးတော့ soft ဖြစ်တာမျိုးလေးတွေတော့ထုံးစံတိုင်းပဲရှိတယ် video ကို 4K 30 ထိရတယ်အရှေ့ကပြောခဲ့သလိုပဲ event ကိုလည်းဒီ nothing one နဲ့ပဲ record လုပ်ထားဖြစ်တဲ့အတွက်အခြေအနေသိချင်လို့ရှိရင်event ကိုတော့ကြည့်လိုက်လို့ရတယ်ကျွန်တော်တို့ comment ထဲမှာပြထည့်ပေးထားမယ်လေ display အတွက်ကဒီဖုန်းကို 6.55 inches ရှိတဲ့ OLED display ကိုသုံးထားတာသူက under display fingerprint ပါတယ် adaptive refresh rate ကို 120Hz အထိရမယ် HDR 10+ support လုပ်တယ် typical brightness ပေါ့နော်main brightness က500 nits အထိရမယ် peak က1200 nits အထိရမယ်ချင်းကသေးသွားပြီးတော့အပေါ်အောက်ဘောင်တွေ bezel တွေကညီဖို့အတွက်ကိုပုံမှန် OLED တွေထက်ဈေးနှစ်ဆလောက်ပိုကြီးတဲ့ flexible OLED တွေကိုသုံးထားရတယ်လို့ပြောတယ် performance ပိုင်းမှာက SoC အနေနဲ့သူတို့က 778G+ ဆိုတဲ့ကောင်သုံးထားတယ်တခြားသူတွေအတွက်ကတော့ဒီအချက်ကို blame ကျင်စရာလို့မြင်ကောင်းမြင်နိုင်မယ်ပေါ့နော်ကျွန်တော်တို့အတွက်ကတော့သဘောကျတယ်ကောက်ပိုက်ပြောသလိုမျိုးပဲဒီဖုန်းကိုထုတ်တဲ့အချိန်မှာသူက stability performance efficiency အဲ့3ခုကိုဦးစားပေးစဉ်းစားထားတာဆိုတော့လက်ရှိ flagship SoC တွေကအဲ့3ခုစလုံးနဲ့အဆင်မပြေနေဘူး performance အရင်ကောင်းရင်ကောင်းမယ်ဒါပေမဲ့ battery အရင်စားနေတာမျိုး thermal throttle ဖြစ်နေတာမျိုးဖြစ်နိုင်တယ်ဖုန်းကလည်းဈေးကမဟာရရပိုကြီးသွားမယ်အခုရှိနေတဲ့ဒီ 778G+ က game တော်များများကို high setting မှာကောင်းကောင်းဆော်လို့ရတယ် efficiency လည်းကောင်းတယ် thermal ဘိုင်းတွေလည်းပြဿနာသိမရှိဘူး stability မှာလည်းတော်တော်ကောင်းတယ်ဆိုတော့ဒီ SoC ကတော်တော်လေး make sense ဖြစ်တယ်ဒီဖုန်းရဲ့နောက်ထပ်အဓိကအချက်က nothing OS လို့ခေါ်တဲ့ stock Android နီးပါ clean ဖြစ်တယ် bloatware တွေမှာပါတဲ့အဲ့ဒီ UI အသစ်ပေါ့နော်အဲ့ကောင်သုံးထားတယ် feature အသစ်တွေအများကြီးရှောက်ထည့်ထားတာမျိုးထက် reliability နဲ့ speed ကိုဦးစားပေးထားတဲ့ကောင်
widget တွေ font တွေ sound တွေ wallpaper တွေကိုတခြား UI တွေကနေခွဲထွက်နေဖို့အတွက် in-house design လေးတွေဆွဲထားတယ် ecosystem တစ်ခုဖြစ်လာဖို့အတွက်ဒီ nothing product တွေကို quick setting ကနေထိန်းချုပ်လို့ရအောင်လုပ်ထားတယ်လောလောဆယ်တော့ nothing year 1ကို quick setting ကနေ control လုပ်လို့ရမယ် Tesla ကားတွေကိုဒီ develop ဖွင့်တာ aircon ဖွင့်တာဘာညာအဲ့လိုမျိုးတွေရမယ်ဗျာနောက်ပိုင်းမှာ third party accessories တွေကိုပါထိန်းလို့ရအောင်လုပ်ပေးမယ်လို့ပြောတယ် battery ကကျတော့ 4500 mAh မှာ 33W fast charging နဲ့ 15W wireless charging နဲ့ပါတယ် 5W reverse wireless charging နဲ့ရမယ် 33W fast charging နဲ့သွင်းမယ်ဆိုရင်0 to 100ကိုတနားရီလောက်ကြာမယ် battery life က16နာရီလောက်ခံမယ်လို့ပြောတယ် battery life 16နာရီဆိုတာကဒါ video playback ဖြစ်မှာပေါ့အရေးကြီးဆုံးကတော့ဈေးနှုန်းတော့ affordable premium phone လို့နာမည်တက်ထားတဲ့အတိုင်းပဲဈေးကအရင်မကြီးသလိုအရင်လေးတော့မတက်တာဘူး8+128ကို399ပေါင်8+256ကို449ပေါင်12+256ကို499ပေါင်ဆိုတော့သူ့ရဲ့ base model အနိုင်ဆုံး model က10သိန်းဝန်းကျင်ပေါ့အယောင်ကအဖြူနဲ့အမဲရှိမယ်အမဲကတော့ glyph interface ကမီးရောင်စုံကိုထင်းထင်းမြင်ရလိမ့်မယ်ဒါပေမဲ့ transparent ဖြစ်နေတဲ့အဖြူကအောက်က component တွေကိုပုံမြင်ရမယ်ပေါ့နော်အဲ့ဒီခုလေးကြိုက်တာကြီးဆိုတော့ nothing phone 1ကို July 21မတိုင်ခင်မှာ official စရောင်းမယ်အဲ့ဒီမတိုင်ခင်16မှာ London မှာ limited quantity တွေနဲ့ရောင်းမယ်18ရက်နေ့မှာတချို့ store တွေနဲ့ partner လုပ်ပြီးရောင်းမှမျိုးရှိတယ်မြန်မာနိုင်ငံမှာကတော့ဝင်လာဖို့ကြာလိမ့်မယ်ဝင်လာလဲဒါ enthusiast phone ပဲဖြစ်လာလိမ့်အောင်မယ်ဗျာသိလားဖုန်းဆိုင်တွေကလည်းအများကြီးတင်ရောင်းမယ်လို့မထင်ဘူးကွက်ပြောက်ဖုန်းလေးပေါ့နော်အဲ့လိုဖြစ်နေမှာပေါ့ဘာဖြစ်လို့လဲဆိုတော့သူကမြန်မာနိုင်ငံမှာက price to performance ဦးစားပေးတဲ့သူတွေများတယ်ဒီဈေးဝန်းကျင်မှာဒီဖုန်းပုံစံမျိုးမရှိသေးဘူးဆိုတာတော့ဟုတ်တယ်ပေါ့နော်ဒါပေမဲ့ဒီဈေးမှာသူတက်ပို့ပြီးတော့ကောင်းတဲ့ hardware တွေပါတဲ့ဖုန်းတွေရှိတယ်သူသဖြင့် Xiaomi ပေါ့ဘာပဲပြောဒီကောင်က design build quality ရဲ့ flagship ဆန်တယ်သူများနဲ့မတူဘူး wireless charging လိုမျိုး flagship feature လေးတွေပါတယ် software က stock android ဆန်တယ် speed နဲ့ reliability ကိုဦးစားပေးတယ် IP rating မှာကျတော့53ပဲပါတယ်ပေါ့နော် splash resistant လောက်ပဲဆိုတော့ game တိတ်မဆော့တဲ့သူတွေ design ကိုသူများနဲ့ကွဲထွက်နေတဲ့ဖုန်းကိုကန်ကျင်တဲ့သူတွေ stock android နဲ့နီးစက်တာကိုကြိုက်တဲ့သူတွေအရင်က OnePlus fan နေဒါမှမဟုတ် Google Pixel သုံးတဲ့သူတွေအဲ့လိုဘဲတွေက nothing phone 1ကိုသဘောကျလိမ့်မယ်ကိုဦးစားပေးတဲ့အပိုင်းက flagship level camera တို့နော်မိုးမျှော်နေတဲ့ performance တို့ IP rating IP68 မှာတို့အဲ့လိုမျိုးမဟုတ်နေဘူးဆိုရင်ဒီဖုန်းကသူ့ဈေးမှာဝယ်ပြောတယ်ဘယ်လိုပဲပြော nothing လိုမျိုးဒီ unique ဖြစ်တဲ့ company တခုဖုန်းလောကမှာပေါ်လာတာကတော့ဒါဝမ်းမြောက်ဝမ်းသာကြိုးစားမှာပဲပေါ့နော်မဟုတ်ရင်ကျွန်တော်တို့လည်း reviewer တွေနဲ့တော်ပြင်းနေပြီဖုန်းတွေအကုန်လုံးကအများကြီးတော့ထွက်လာပါတယ်ဒါပေမဲ့အကုန်လုံးကဒီပုံစံနေကြီးဖြစ်နေတာဆိုတော့ခင်ဗျားတို့ရောဒီဖုန်းကိုဘယ်လိုမြင်လဲလူတွေ hype ဖြစ်ထားတော့အောင်မြင်မယ်လို့ထင်လား nothing phone 2ထွက်မလာခင် essential လိုမျိုးပဲ fail ဖြစ်သွားမယ်လို့ထင်လားကျွန်တော်အနေနဲ့ကတော့ software support ကောင်းကောင်းလေးလုပ်နိုင်တယ်ဆိုလို့ရှိရင်တော့မအောင်မြင်စရာမရှိဘူးလို့ထင်တယ်ဒါပေမဲ့ခင်ဗျားတို့ရဲ့အမြင်ကိုလည်းအောက်က comment တွေမှာဝင်ရဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့